ကနာစီဥအောင်စီဆိုတာကြောက်ပါဘလူးလေးမွေးတယ်ဆိုတာဘလူပြောတာသူတက်တဲ့အောက်လမ်းပညာဆုံးပညာရင်းနဲ့ပေါင်းပြီးတော့ဘလူးလေးကိုလူရောက်ဖမ်းသိပြီးဝေးစားတာလားမသိပြဘူးလူရရုံကြီးကိုယ်ပွင့်မှုရဲ့ကိုပြားချမ်းမှုတွေလည်းတော်တော်များများတွေ့ရမယ်နောက်တစ်ခုကကြတော့ဒီဇက်ကောင်ကဟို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 
ကျွန်တော်တို့ကတော့အပြင်မှာကတော့ကျွန်တော်ကစိုးပေါင်းစွာကတော့ကျွန်တော်တို့ရှိနေတာပဲလောကမှာပဲစိုးပေါင်းစွာရှိနေတယ်အဲ့ဒါကိုလည်းဒီစကားမှာပါဝင်ပါမယ်အောင်ထည့်ပြီးရေးထားတာလည်းတွေ့ရတယ်ဆိုတော့ကကြတော့ဒီကကဟိုပြင်မှာဝိပန်နေတဲ့ဝိပန်မှုမျိုးကို စကားထဲမှာပါဝင်အောင်လည်းထည့်ထားတယ်နောက်တစ်ခုကကြတော့ကနားစီစက်ကောင်ဆိုပေမဲ့ဒီကားရဲ့ထူးခြားချက်ကတော့ဒါဆိုရင်ဒီကနားစီဥအောင်စီဆိုတဲ့သူကဟိုဘေးမဟုတ်ဘူးတကယ်ယောက်ျားတယောက်တိရသမားကြီးဖြစ်ဆိုရင်စိတ်ထားပြည့်စုံတဲ့ယောက်ျားတယောက်ရဲ့ပုံစံနဲ့ပဲဒီကားကိုတိဆောက်တယ်ဘောဒီစကားပြောသလိုဒီကနားစီ ကျွန်တော်ဝင်လာရဲ့တော့ပြည်သူရဲ့တပြည့်သားမြေတွေကျွန်တော်ရှူတင်မှာကိုတိုင်ကိုကနေတိုင်းလို့ပေါ့နော်ဒီဇာဝင်ငန်းတွေရိုက်တဲ့အချိန်မှာနားမှာရှိနေပြီးတယ်ဆိုတော့ကျွန်တော်တို့ကိုတိုင်ကြည့်ပြီးတော့ညလုံးအမြင်နဲ့ကျွန်တော်လေ့လာရတာရှိတယ်ပြီးတော့ပြင်ပြီးတော့လေ့လာရတဲ့အပိုင်းရှိပါတယ်ဒီကတော့ဆရာကြီးဝင်လာရတဲ့ဒီမှာဟိုအိုင်လိုက်ပြည်တယ်ဆရာကြီးရှိပါတယ်ပြည်သက်တော့ကွာ အနုပညာလို့လုပ်တယ်အနုပညာနဲ့ဘဝကိုရပ်တယ်အနုပညာကိုကိုယ်ဘဝကိုပြုလုပ်တယ်တံပိုးထားပြီးတော့လုပ်လုပ်တဲ့အခါကျတော့ပရိသတ်ကိုလည်းကျွန်တော်တို့တံပိုးထားတဲ့အနုပညာတွေကိုတံပိုးရိုးရှိတဲ့အနုပညာတွေကိုဒါရောက်အပြည့်ပို့တဲ့ဖိတ်ခေါ်ခြင်းတွေเนาะအဲ့တော့ဒီကားလေးကလည်းတကယ်ကိုအဆိပ်ပြတ်ပိတ်ဆိုင်ရာတကယ်ကိုချီးရမဲ့လူတယောက်မှာချီးရမဲ့အခြေခံကြတဲ့စိတ်ဓာတ်တွေမျိုး
나영 아들분 외에 좀 옆에 있고요. เจ้าก็มองเนี่ยดูเองจุเจเนี่ยดูเรียกเลยตู้อลูลูหนีเนี่ยวิบัติตู้ทุกข์เนี่ยยกขึ้นมาแล้วสิแกรอเจ้าก็เลยไม่ท่ารู้เลยตะยัวลงอ่ะไม่รู้จ้ารอแกหมดดิลูสุดาโกเจียนเตียก้าวอ่ะมั้ยสิทธิ์แทบชูซิ้นเลยอ่ะดาส่วนไอ้หลูอ่ะอัตตันซาไป